အတိတ်တရားဘီရဲလာရောင်းတယ်ဘီရဲလာရောင်းတော့ကျွန်တော်ကဘီရဲကိုကျွန်တော်ဝယ်လိုက်တယ်အာဘီရဲဝယ်လိုက်တော့သူက5သိန်းခွဲနဲ့တဲ့ကျွန်တော်ရောင်းတော့ကျွန်တော်5သိန်းခွဲဆိုညီလေးလို့အာဘီတော့လေးပါစားဆာတိုင်းလုံမယ်စားချောက်ချုံမယ်ပဲရုံးမှာအကူတဲ့အဲအတိတ်တရားနဲ့ပါလဲတူတယ်ပဲအကူတဲ့အဲ့ဒါမပူနဲ့တဲ့ကျွန်တော်တို့ရှိတာပဲအခုဒီမှာနေစားတိတာပဲတဲ့ကျွန်တော်တို့လည်းရှိတယ်ဆိုပြီးတော့ရောင်းရတာပေါ့ဗျဘီရဲလေး5သိန်းခွဲနဲ့ရောင်းတော့ကျွန်တော်တော့နည်းနည်းအဆူလုံးဆေးရုံနဲ့တိုင်းခွဲယူထားလို့ဘီရဲထားခဲ့လို့အဲ့ဒါနဲ့ဆေးရုံနဲ့တိုင်းခွဲယူတော့ကျွန်တော်လည်းအုံနာတည့်ရက်3000ပြန်ပြန်ပေးမယ်တဲ့ကျွန်တော်ဆိုင်ကပေးတော့2ရက်ပေးတော့2ရက်အုံနာခိုက်ရတော့နောက်နေ့ကျတော့ပတ်စံအကြေလာထုတ်တယ်ကိုကြီးထုတ်ပြီးလို့မရသေးဘူးလို့ကိုကြီးလည်းပတ်စံလေးပါနေပြီလို့ညီလေးအဲ့အတွက်ကြောင့်လို့အမင်းလို့ကိုကြီးလို့မင်းလိုချင်တယ်ဆိုရင်မင်းဘီရဲနဲ့တော့ပေးခဲ့အကုန်ပေးခဲ့စာချုပ်ပါချုပ်လိုက်မယ်ဆိုပြောအားနဲ့ तू ကခန္ဓာလေးဆိုပြီးဆိုင်ကစည်းပြီးထွက်ပါပြန်မလာဘူးအဲ့အဲ့ဒါဒီမှာဘီရဲဒါကျွန်တော်ရောင်းရတာဒီကောင်လေးဒီဘေးသွဲနဲ့ဟာဒါသူ့ရဲ့လိုင်စင်ကတ်ဒါကျွန်တော်ဒီဆိုင်ကလေးကျွန်တော်မှမရှိတော့ဘူးဒီလူလည်းအခုထိဘယ်တွေရောက်လဲမသိဘူးအဲတက်ဆိုင်ရနဲ့အကြောင်းကြားဖို့ဆိုတာလည်းဘယ်လိုပြောမလဲကျွန်တော်လည်းတက်နိုင်တော့ရုံးတော့လိုက်မေးထားတာပဲတူတူလည်းတာဝန်ကြီးတယ်တက်နိုင်တော့ညီလေးတွေ့တယ်ဆိုရင်ကိုကြီးလုံပေးမယ်မင်းကိုတွေ့တယ်ဆိုရင်အဲ့ကောင်လေးရေးယူပေးမယ်မင်းဖြစ်စီတဲ့အတိုင်းဒါပေမဲ့အခုဟာဘယ်ပြေးလို့ပြေးမယ်မသိဘူးအဘဘာဖြစ်ဖြစ်ကြအခုဒီကောင်လေးဆိုတိပြဆိုဒါတနိုင်ကတော့ဒီကောင်လေးရောက်တယ်ဆိုရင်လည်းဆက်တွေ့ပေးပါဗျဖုန်းနံပါတ်ကျွန်တော်ဖုန်းနံပါတ်6806ကို3565ဆက်တွေ့ပေးကျွန်တော်လိုချင်တာကကျွန်တော်သူ့ကိုလည်းပတ်စံအကြည့်မချရတဲ့အတွက်ကြောင့်ဒီကောင်လေးရဲ့ဘေးရွယ်လည်းမလိုချင်ဘူးပတ်စံလည်းပြန်မလိုချင်ဘူးဒီကောင်လေးကိုအေးယူပေးအဲအဲ့ဒါလေးပဲလိုချင်တယ်ပေါ့ဗျာအတနာတဲ့စိတ်ရှိတယ်တနာတဲ့စိတ်ရှိတော့ကျွန်တော်မသိတဲ့လူလည်းအိမ်မော်တက်တာပဲတက်တော့ဖုန်းကလည်းပျောက်တယ်အာဖုန်းကလည်းပျောက်တော့second ဖုန်းလေးပါတသိန်းနဲ့လာရောင်းတော့ကျွန်တော်ဖုန်းလေးကျွန်တော်အဲ့ဖုန်းလေးကကျွန်တော်အကြမ်းလေးကင်မယ်ပေါ့အစဉ်ပြေစီးပွားလေးအစဉ်ပြေမှာဖုန်းကောင်းကောင်းဝယ်မယ်ဆိုပြီးတော့စဉ်းစားထားတာပျောက်တော့ဖုန်းပျောက်သွားတော့ကျွန်တော်အဆက်တွေပြက်ချင်လို့ဖြုတ်ပါပြက်ချင်လို့ပြောအမျိုးသမီးတို့တိုင်းပြီးမိမရေးဖုန်းဆက်တွေလေးတော့လုံးလို့တယ်ဆိုပြီးတော့အာကျွန်တော် Facebook account မှာပါသွားတယ်အဲ့ဖုန်းလုံးဝယ်ပြီးပါ Facebook account ဇာနီမောင်ဆိုဖွင့်ထားတယ်အဲ့ Facebook account လေးထဲမှာကျွန်တော် friend တွေလည်းရတယ်ဖုန်းလေးကဝယ်ပြီးပါပြီဝယ်ပြီးလိုက်တော့အဲ2,900ပေးရတယ်ကျွန်တော်ဖုံးဝယ်ပြီးတော့ကျွန်တော်ဘေးဘဲဝယ်လိုက်တယ်အိုက်ဘေးတွေကတော့ကျွန်တော်လက်ရှိကဘာကယ်ရီဆွဲနေအခုအိုက်ဘေးတွေလေးနဲ့ဆွဲနေ9,000နဲ့ဝယ်လိုက်တယ်ဘေးတွေလေးအဖက်တင်သွားပြီကျွန်တော်အလုပ်ရသွားပြီအဘေးတွေလေးဆွဲနေအဲ့ဒါလည်းဝန်စာဖြည့်တယ်အိုက်ဘေးတွေဆွဲတဲ့အချိန်မှာပဲညာ9:00ကျော်လောက်ကြီးကျွန်တော်ကပန်းနဲ့ခံလာတာပေါ့အဲ့ဒါလည်းကျွန်တော်အားလို့ကျွန်တော်ညံ့လို့ကျွန်တော်ကဒီအရင်ကအမှုပညာအခန်းလေးရှိတဲ့အတွက်ကြောင့်ဟာငါတချင်းလေးလုပ်ရင်တော့ပေါက်မယ်ပေါ့ပေါ့မစိုးရွေးချင်တဲ့ကျွန်တော်ကတချင်းလေးလှုပ်ချင်လို့စတူဒီတဲ့ဘယ်စတူဒီတော့မသိတော့ဘူးအဲ Facebook ဇာနီမောင်ဆိုင် Facebook account လည်းပြန်မရတဲ့အတွက်ကြောင့်သူလည်း Messenger မှာပြောထားတာလည်းပြန်ဝင်ကြည့်လို့မရဘူးဒါပေမဲ့ကျွန်တော်ကိုပစံစတူဒီကျွေးကျေး3သိန်းတချင်းပြပါတီးပေးမယ်တဲ့ကျွန်တော်တချင်းအကျန်းလေးဆိုပြလိုက်သေးတယ်အားအောင်တပြပါပေးမယ်တဲ့3သိန်းတဲ့အမြောက်တကုံကလို့လည်းပြောတယ်ဒါပေမဲ့သူဖုန်းနဲ့ပဲလည်းကိုယ်မှမရှိတော့ဘူးအငွေ3သိန်းကျွန်တော်ဝယ်ပေးရနေလွှဲပေးလိုက်တယ်ဒါအမျိုးသမီးမသိဘူးလွဲပေးလိုက်ပြီးတော့အဲ့နေလွဲပေးပြီးနှစ်ရက်ကြာမှာပဲဒါကန်ဂျမားကိုဟိုကိုကန်ဂျမားကိုအတွက်မပေးတာပေါ့ဗျာဟိုဘယ်လိုပြောမလဲဆိုအဲ့ဖုံးပတ်စံလွဲပြီး2သိန်းပတ်စံ3သိန်းလွဲပြီးတော့နှစ်ရက်မြောင်းနေမှာပဲဖုံးကဘီဒီဆွဲနေတယ်ကပိုင်းလိုက်ခံလိုက်ရတယ်ကပိုင်းကကျွန်တော်ဖုံးကိုဒီအိတ်ကတည်းထည့်တာမှန်ပြီမဲ့မတိလိုက်ဘူးပေါ့ဒါဆက်မှုစုံနဲ့တပ်ဖို့တော့ဟိုပဝင်းညစ်စကားနားရောက်လိုက်တော့အလူမလုတ်ခဲ့ဘူးပေါ့လူမလုတ်ခဲ့ပဲနဲ့ကျွန်တော်သူ့ရဲ့မီးထွက်တဲ့နေ့လေးမှာပဲအကြံကြော်လေးတသိန်း2,500ဆိုတော့ပွဲတရားလေးပဲကျွန်တော်လိုက်လူခဲ့တာလေးပဲရှိတယ်အဲ့လိုအလူကြီးမပေးလို့လားမသိဘူးဒါခလေးကသူများရဲ့ပြောတိုက်ကလာလားမသိဘူးတဲ့အဲ့လိုအလူကြီးမလုတ်ပေးလို့တဲ့ပြန်ပါသွားလာပါတိုက်နှန်းနေပါလေသွားအပ်လိုက်ပါညာပြောသေးတယ်ဒါမလဲကိုကနဲ့နဲ့တကားလှည့်စားရမှာပေါ့ယုံကြည်တော့မရှိသေးတာဆိုတော့ဘာမှတော့မလုတ်ဖြစ်သေးတာပေါ့ဘာသာစမှတ်မှုအတွက်ကိုရိုင်းချစ်ညစ်နေကြမလို့ရပါဘူး
နရက်အီယာဘတ်ဆောင်တုံတဘာဝအုံလို့မြမပြည်တွင်ပထမဦးဆုံးထုတ်လုပ်သည်ချင်းနေရတော့ကျွန်တော်ကလေးမွေးပြီးတော့ကျွန်တော်နည်းနည်းအလူငွေတွေရတယ်အဲ30ကျော်တယ်အဲ30ကျော်လောက်ဒီရရတယ်ပေါ့အဲအဲ့လိုရတဲ့အချိန်မှာကျွန်တော်ကတော့ဒီပထမတော့အမျိုးသမီးဟိုတခုခုတိုင်မင်းတယ်တိုင်မင်းပြီးတော့ဆိုင်လေးဖွင့်ဖို့ဇလုံးသမီးလေးဖွင့်ဖို့ဖွင့်ဖို့ဇလုံးသမီးဖွင့်ဖို့ဆိုတာဇလုံးသမီးဖွင့်မယ်ဆိုရင်ဒါတခုခုရင်းရတယ်လေအဝါစားတစ်ထောင်ဆိုရင်တော့မှကိုက5သိန်းရင်းရင်အရှုံးက2သိန်းပေါ်မှာအဲအရှုံးနှစ်သိန်းပေါ်ရင်တောင်မှဘလို့မျိုးနေတာကကျွန်တော်လိုပဲလက်လုံးလက်စားတွေစားဖို့ကျွန်တော်ပြန်အစဉ်ပြေအောင်လို့ပြန်ပြီးဆိုင်လေးဖွင့်ကျင်တယ်ဒါပေမဲ့ပြန်တွက်ကြည့်တော့လေခလေးရောအမျိုးသမီးတို့အားငယ်တဲ့အတွက်ကြောင့်အဲလိုလိုလိုမရဘူးလိုလိုမရတော့ကျွန်တော်ဇဝေသူဟာဖြစ်နေအဖြူအားနောက်မှကျွန်တော်ဆိုတော့လျှက်စစ်ပစ္စည်းဆိုင်ဖွင့်ဖို့လည်းရည်ရွယ်တယ်လျှက်စစ်ပစ္စည်းဆိုင်ဖွင့်ကျင်တဲ့ရည်ရွယ်ချက်ကတော့ဒါလျှက်စစ်ပစ္စည်းရောင်းထွက်ခြင်းလို့မဟုတ်ဘူးလျှက်စစ်ပစ္စည်းဆိုင်လည်းအများကြီးတယ်နောက်ဆုံးက Pro One မှာသွားဝယ်လည်းရတယ်ဗျာသူနီးစက်ဝယ်ကြမှာပဲအဲ့ကျွန်တော်အလုပ်လေးရခြင်းလို့လက်စစ်ပစ္စည်းရောင်းဝယ်ရေးဆိုပြီးတော့ရောင်းဝယ်ရေးတဲ့လက်စစ်ပြုတ်ပြင်းသည်အဲ့လိုဟာလေးနဲ့တုတ်လီမုတ်ဆာလေးနဲ့ပေါ့ဆူသားမှာကိုယ်အလုပ်လေးလည်းရရဆိုပြီးတော့ရွယ်ထားအဲ့လိုအတွက်ကတော့လည်းဆိုင်ငန်းစပေါ်ဒီပါနဲ့ဆိုတော့မတက်နိုင်ဘူးမတက်နိုင်တော့မဖြစ်သွားပြန်ဘူးမဖြစ်သွားပြန်တော့နောက်ဆုံးအတိတရားဘီရဲလာရောင်းတယ်ဘီရဲလာရောင်းတော့ကျွန်တော်ကဘီရဲကိုကျွန်တော်ဝယ်လိုက်တယ်ဘီရဲဝယ်လိုက်တော့သူက5သိန်းခွဲနဲ့တဲ့ကျွန်တော်ရောင်းတော့ကျွန်တော်5သိန်းခွဲဆိုညီလေးလို့ဘေးတော့တွေပါစားဆာတွေလုံမယ်စားကြောက်ချုံမယ်ပေါ့ရုံးမှာအကူတဲ့အဲ့အစ်တီတယောက်နဲ့ပါလဲတူတယောက်ပဲအကူတဲ့အဲ့အိုင်မပူနဲ့တဲ့ကျွန်တော်တို့ရှိတာပဲအကူစီမှာနေစားတိတာပဲတဲ့ကျွန်တော်လည်းရှိတယ်ဆိုပြီးတော့ရောင်းရတာပေါ့ဗျဘေးတွေလေး၅သိန်းခွဲနဲ့ရောင်းတော့ကျွန်တော်တော့နည်းနည်းအဆူလုံးဆေးရုံငွေ၂သိန်းခွဲယူထားလို့ဘေးတွေထားခဲ့လို့အဲ့ဒါနဲ့ဆေးရုံ၂သိန်းခွဲယူတော့ကျွန်တော်လည်းအုံနာတရက်၃000ပြန်ပြန်ပေးမယ်တဲ့ကျွန်တော်ဆိုင်ကပေးတော့နှစ်ရက်ပေးတော့နှစ်ရက်အုံနာခိုက်ရတော့နောက်နေ့ကျတော့ပတ်စံအကြေလာထုတ်တယ်ကိုကြီးထုတ်ပြီးလို့မရတည်ဘူးလို့ကိုကြီးလည်းပတ်စံလေးပါနေပြီလို့ညီလေးအဲ့အတွက်ကြောင့်လို့အမင်းလို့ကိုကြီးလို့မင်းလိုချင်တယ်ဆိုရင်မင်းဘေးထဲတော့ပေးခဲ့အကုန်ပေးခဲ့စာချုပ်ကချုပ်လိုက်မယ်ဆိုပြောအားနဲ့ तू ကခန္ဓာလေးဆိုပြီးတော့ဆိုင်ငယ်စည်းပြီးထွက်ပါပြန်မလာဘူးအဲ့ဒါဒီမှာဘေးထဲဒါကျွန်တော်ရောင်းသွားတာဒီကောင်လေးဒီဘေးထဲနဲ့ဒါသူ့ရဲ့လိုင်စင်ကတ်ဒါကျွန်တော်ဒီဆိုင်ငယ်လည်းကျွန်တော်မှမရှိတော့ဘူးဒီလူလည်းအခုထိဘယ်တွေရောက်လဲမသိဘူးတက်ဆိုင်ရနဲ့အကြောင်းကြားဖို့ဆိုတာလည်းဘယ်လိုပြောမလဲကျွန်တော်လည်းတက်နိုင်တော့ရုံတော့လိုက်မေးထားတာပဲတူတူလည်းတာဝန်ကြီးတယ်တက်နိုင်တော့ညီလေးတွေ့တယ်ဆိုရင်ကိုကြီးလုံပေးမယ်မင်းကိုတွေ့တယ်ဆိုရင်အဲ့ကောင်လေးရေးယူပေးမယ်မင်းဖြစ်စီတဲ့အတိုင်းဒါပေမဲ့အခုကဘယ်ပြေးလို့ပြေးမယ်မသိဘူးဘာပဲဖြစ်ဖြစ်ပြအခုဒီကောင်လေးဆိုတိပြဆိုတာတက်နိုင်ကတော့ဒီကောင်လေးရောက်တယ်ဆိုရင်လည်းဆက်တွေ့ပြီပေါ့ဗျာဖုန်းနံပါတ်ကျွန်တော်ဖုန်းနံပါတ်689လေးကို3565ဆက်တွေ့ပြီကျွန်တော်လိုချင်တာကကျွန်တော်သူ့ကိုလည်းပတ်စံအကြည့်မချရတဲ့အတွက်ကြောင့်ဒီကောင်လေးရဲ့ဘေးရွယ်လည်းမလိုချင်ဘူးပတ်စံလည်းပြန်မလိုချင်ဘူးဒီကောင်လေးကိုအေးယူပေးအဲ့ဒါလေးပဲလိုချင်တယ်ပေါ့ဗျာအဲ့လိုမျိုးထက်ဆိုင်ကျွန်တော်အများကြီးအခက်အခဲတွေပြန်ဖြစ်ခဲ့တယ်ဖြစ်ခဲ့ရဆိုတာဘယ်လိုနေတာဆိုတော့ကျွန်တော်ကတနာတဲ့စိတ်ရှိတယ်တနာတဲ့စိတ်ရှိတော့ကျွန်တော်မသိတဲ့လူလေးအိမ်မော်တက်တာပဲတက်တော့ဖုန်းကလည်းပျောက်တယ်ဖုန်းကလည်းပျောက်တော့second ဖုန်းလေးပါတသိန်းနဲ့လာရောင်းတော့ကျွန်တော်ဖုန်းလေးကျွန်တော်အဲ့ဖုန်းလေးကကျွန်တော်အကြမ်းလေးကင်မယ်ပေါ့အစဉ်ပြေစီးပွားလေးအစဉ်ပြေမှာဖုန်းကောင်းကောင်းဝယ်မယ်ဆိုပြီးတော့စဉ်းစားထားတာပျောက်တော့ဖုန်းပျောက်သွားတော့ကျွန်တော်အဆက်တွေကပြက်ချင်လို့ပြုတ်ပါပြက်ချင်လို့ပြောအမျိုးသမီးတို့တိုင်မင်းပြမိမရေးဖုန်းဆက်တွေလေးတော့လုံးလူတယ်ဆိုပြီးတော့ကျွန်တော် Facebook account မှာပါသွားတယ်အဲ့ဖုန်းလုံးဝယ်ပြီးလိုက် Facebook account ဇာနီမောင်ဆိုဖွင့်ထားတယ်အဲ့ Facebook account လေးထဲမှာကျွန်တော်friend นี่แหละยะเลยพ้งเนี่ยเวบิบ้าบิเวบิบ้าอีก2ตัง9000ตองไปยะเลยจนพ้งเวบิแล้วจนบีเวเวไล่ได้ไอ้บีเวเนี่ยแล้วจนเล็กชิกูบาเกอรี่ซวยนะไอ้บีเวเนี่ยซวยนะ9000ตังเนี่ยเวไล่ได้บีเวเล่อภัทเต็งว่าบิจนเอาเลยยะว่าบิบีเวเล่ซวยนะอะล่ะแล้ววันสาผีเดไอ้บีเวซวยได้เฉยมาเวญา9นาทีจอหลอกจีจนกระบ้านแน่กันละตาป้ออะล่ะแล้วจนอะลุจนญั่นลุถ้าจนเยอะอม้าดิตัวจนเปลี่ยนจู้ซ่าล่ะป้อဟိုဘာဖြစ်ဖြစ်ဗျာနောက်ဆုံးကျွန်တော်ကိုအလူရှင်တွေကဘယ်လောက်ဒီဖြစ်ကျင်လဲဆိုတော့ဒီလဲလဲမတွန်းစေချင်ဘူးစီးပွားရေးတစ်ခုတူဆိုတာဖြစ်စေချင်တာဖြစ်စေချင်တာကျွန်တော်ကမသိဘူးကျွန်တော်ကိုနောက်ထပ်တာကေတာလာမသိဖုံးဆက်တယ်ပြီးတော့နောက်ကစမ်းချောင်းကဆိုလာဖုံးဆက်တယ်၃ယောက်၃ယောက်ကျွန်တော်ခေါင်းခါလိုက်တာန
now the Kuaja, last show us, so I'm a good job, Ponce and Yilis animal, the little Jangshi, or General Aichema, Sega, Yen Shone, Palpasan, so that General to Jala Melujan or Tim be met, you know, Melujan or Dipasan, Wizuda, go to a Shilabis or go to a Tangwin Pinnevis or Suin Lujan or Patrick Yogales or Gujano Pasam Ludo, Kalim Wizilas, and you are Kalim Wibuiz or Yingede. Yingedo. ตากีตาอกูลังดิพ้งเสร็จตอนจนเซดิเดอเมียปาบ่วินเวียนน่ะล่ะบ่ากองเลยกว่าเมียงก็ลุจีนเนี่ยกองตอนเมียอ่ะลุเปลี่ยนไปหมดอูลูกจนคลีเนี่ยมวยบิวอ่ะอยู่แล้วจนเอาซาวนี่แหละอเส้นบิวอ่ะอีปาแล้วจนกูก็ลุลิไปลุตอมไปแล้วจนเปลาะแก่ได้ที่ยิงแก่ได้อะลุยิงแก่ไปมั้ยแหละนับไปบ่รู้ผิดล่ะเลยสรอกอลุกก็บิวได้เลยซวยไล่โหนั้นๆเล่นลิขันไล่บ่ไอ้พ้งเว่บิมาจ้าอยู่จนออนไลน์บ่อ่ะนี่ไปแล้วจน ကျွန်တော်ကဒီဂျင်းနဲ့အနုပညာအခန်းလေးရှိတော့အတွက်ကြောင့်ငါတချင်းလေးလုပ်ရင်တော့ပေါက်မယ်ပေါ့ပေါက်မယ်ဆိုရွေးချင်တဲ့ကျွန်တော်ကဒါတချင်းလေးလုပ်ချင်လို့စတူဒီတဲ့ဘယ်စတူဒီတော့မသိတော့ဘူးအဲဖေဘုတ်စာနေမောင်ဆိုဖေဘုတ်ကလည်းပြန်မရလဲအတွက်ကြောင့်သူလည်းမက်ဆေ့ချာမှာပြောထားတယ်ပြန်ဝင်ကြည့်လို့မရဘူးဒါပေမဲ့ကျွန်တော်ဦးပတ်စံစတူဒီကျွေးကျေးတုံးသိန်းတချင်းပြပါတီးပေးမယ်တ
ပြီးတော့အဲ့နေလွယ်ပြီးနှစ်ရက်ကြာမှာပဲဒါကံကြမ္မာကိုဟိုကိုကံကြမ္မာကိုအတွက်မပေးတာပေါ့ဗျာဟိုဘယ်လိုပြောမလဲဆိုအဲ့ဖုံးပတ်စံလွယ်ပြီး2သိန်းပတ်စံ3သိန်းလွယ်ပြီးတော့နှစ်ရက်မြောင်းနေမှာပဲဖုံးကဒီလိုဆိုရင်လည်းကပိုင်းနိုင်ခံလိုက်ရတယ်ကပိုင်းကကျွန်တော်ဖုံးကိုဒီအိတ်ကတည်းထည့်တာမှန်ပြီမဲ့မတိလိုက်ဘူးပေါ့ဒါဆက်မှုစုံနဲ့တော့ပို့တော့ကပိုင်းနိုင်ခံလာကျွန်တော်စိတ်တွေညစ်သွားတဲ့အချိန်ကြတော့အမျိုးသမီးဖုံးလေးနဲ့ပဲ Facebook account အခုခင်စုမြတ်ဆိုတဲ့ account လေးနဲ့တောင်းနေတယ်အဲ့ကြနေတော့ချိုးချောက်စကားလာပြောကြတယ်အဲတချို့အလူရှင်တွေကတော့ကျွန်တော်တို့လင်မြန်းတဲ့အခြေအနေလေးကိုတိုးတက်သွားပြီလို့တိုးတက်သွားမယ်လို့မျှော်လင့်နေတာဒါပေမဲ့ကျွန်တော်တို့ဟာလှဲမသွန်းရတာတစ်ချက်တော့ဂုံယူရမယ်ကျွန်တော်ဒီဗီဒီယိုလေးတော့ဆွဲနေပြီဒါအလုပ်လေးတော့ရှိပါကြီးဒါပေမဲ့လူအောင်မကြိုးရတော့ဘူးပေါ့အဲဘာဖြစ်ဖြစ်တော့ဆက်ပြီးတော့ဒီဗီဒီယိုလေးဆွဲပြီးတော့အဲဒီတမီးလေးနဲ့အမျိုးသမီးကိုတော့တော့ကိုတော့ရှာကျွေးနေတယ်ဟိုကံအခွင့်အရေးမပေးသေးလို့ပေါ့ကျွန်တော်အမှုပညာအလုပ်တွေကတော့လုတ်ချင်ပေမဲ့သူကညမာကတော့ကျွန်တော်ဘက်မလာသေးဘူးတကယ်လို့လုတ်ခွင့်ရမယ်ဆိုလဲကျွန်တော်အများကြီးကြိုးစားဖို့ရှိတာပေါ့ဟုတ်အဲပြီးတော့နောက်တစ်ခုကတော့ကျွန်တော်အခုဘလို့အမှုပညာလေးလုတ်လဲဆိုတော့ကျွန်တော်ကဒီအတန်အားနည်းချက်ရှိတယ်ကျွန်တော်အတန်ကဒီရှာလိတ်တယ်လုံးတယ်လုံးတဲ့ကြောင့်စကားမှတ်ပြီးလို့ဖြစ်တယ်အဲအတွက်ကြောင့်ဒီတချင်းဆိုဖို့ကြတော့ကျွန်တော်အတွက်အာပြောမယ်ဆိုအကုန်လုံးအတွက်ဒီမလိုက်ဘူးကျွန်တော်လည်းအဆိုတော်ဆိုတာလုံးဝမလိုက်ဖက်ဘူးပေါ့မလိုက်ဖက်လဲကျွန်တော်ကဒီအစိုးရထက်ဆိုင်တော့ဥပညာလောကထဲမှာတနေ့နေ့ချင်းကြရင်ကျွန်တော်စာသားလေးတွေပေါ့အာကြံရိတ်ခဲ့ကျင်တာပေါ့အဲ့ရွယ်ချင်းနဲ့ကျွန်တော်ချင်းလေးတွေဖန်တီးတယ်တချင်းကလည်းနည်းနည်းတန်ဖိုးရှိလာမယ်လို့လည်းထင်တာပေါ့တချင်းလေးတွေလည်းအထိပ္ပယ်ရှိကြီးလေးပဲရေးပါတယ်ဟုတ်ရဒါသူမွေးပြီးတဲ့ကအခုချိန်ဒီဒါဖြားလာနာတာလည်းမရှိဘူးဟိုဘူးအဘူးတွေပါနေပေါက်တာလည်းမရှိဘူးမှတ်ခူးပေါက်တာလည်းမရှိဘူးဒါတလာနဲ့ဆယ်ရက်ရှိပြီပေါ့အဲ့လိုလည်းမရှိဘူးဒါပေမဲ့သူကမွေးပြီးတဲ့ကသူ့အတွက်ဒါပတ်စံတွေရလာတယ်သူ့ကြောင့်ပေါ့ပတ်စံတွေရလာတယ်မှန်တယ်ဒါပေမဲ့ကျွန်တော်အလူကြီးမလုပ်ခဲ့ဘူးအာချို့ကြောက်ပြောတယ်ဒါခလေးအတွက်အလူကြီးလုတ်ပေးလိုက်ပါကျွန်တော်ကအဲ့ချိန်မှာဆရာတော်ကပြောတယ်ဆရာတော်ကမလုတ်ကောင်းဘူးတဲ့အဲ့လိုခလေးကိုရည်စူးပြီးတော့အလူဆိုတာမလုတ်ကောင်းဘူးတဲ့အလူဆိုတာတခုခုပါဖြစ်မှာဆိုကျွန်တော်အဲ့ချိန်မှာဟိုပဝင်းညင်စကားနားရောက်လိုက်တော့အလူမလုတ်ခဲ့ဘူးပေါ့လူမလုတ်ခဲ့ပဲနဲ့ကျွန်တော်သူ့ရဲ့မီးထွက်တဲ့နေ့လေးမှာပဲအကြံကြော်လေးတသိန်း2,500ဆိုတာပွဲတရာလေးပဲကျွန်တော်လိုက်လူခဲ့တာလေးပဲရှိတယ်အဲ့လိုအလူကြီးမပေးလို့လားမသိဘူးဒါခလေးကသူများရဲ့ပြောတိုက်ကလာလားမသိဘူးတဲ့အဲ့လိုအလူကြီးမလုတ်ပေးလို့တဲ့ပြန်ပါသွားလာပါတိုက်နှန်းနေပါလေတွားအပ်လိုက်ပါညာပြောသေးတယ်ဒါမှလည်းကိုကနဲ့နဲ့တကားလှဲ့စားရမှာမဟုတ်ပေါ့ယုံကြည်တော့မရှိသေးတာဆိုတော့ဘာမှတော့မလုပ်ဖြစ်သေးတာပေါ့
ဒါတော့ဘလူပြန်ဒါကျွန်တော်တို့သင်္ကန်းစာပေါ့ဒါကဘလူသင်္ကန်းစာလဲဆိုတော့ဒါငွေရဲ့အတိတ်ပဲပေါ့ငွေရဲ့သင်္ကန်းစာပဲဒါငွေရရှိခြင်းရဲ့သင်္ကန်းစာငွေရဲ့ပုံမှာဒီပတ်စံဒါကျွန်တော်တွေမကဘူးဒါပတ်စံဆိုတာဘလူပြောမှာဆိုရောက်လာပြီဆိုရင်မတုံးတက်ရင်ဘေးတုံးတက်ရင်စီးအဲ့လိုပဲအခုဒါပါတော့ဒါပတ်စံရှိတဲ့အတိုင်းဝိုင်းရတာပတ်စံဆိုတာသူတို့အတွက်သိမ့်ဘလောက်ပဲရရသူတို့အတွက်သူတို့စီးပွားလုပ်ငန်းသူတို့လေပတ်နေတဲ့ဝင်ဝေးဒါကျွန်တော်တို့မရှိစင်းရတာပလုံကောက်နေလူတရားဒီလိုပတ်စံအလုံးလိုက်ဝင်လိုက်ပြီးလုံးလိုက်ထွက်သွားတယ်ဆိုရင်အတိတ်ပဲဘလူတက်ရွားလဲဆိုတော့ဒါကျွန်တော်ပတ်စံရဲ့သဘောတရားကိုနားမလည်ဘူးဒါပြင်ကျွန်တော်ဆယ်တန်းတိတက်ခဲ့ဒါပညာမတက်တာမဟုတ်ဘူးပညာမဲ့တာမဟုတ်ဘူးဒါပေမဲ့ဒီစီးပွားရေးမှာလည်းကျွန်တော်တွက်ချက်တက်တာမှတ်မိမဲ့ဒီသူ့ရဲ့ကံတာတာကိုကဒီပတ်စံပဲပုံမှာအကျိုးတရားမတုံးဆွဲတက်တာပေါ့ဗျာဟိုပြောမယ်ဆိုရင်ဒါကျွန်တော်တို့စင်ရတာပလုံကောက်တယ်ပလုံကောက်နေတော့ကျွန်တော်တနေ့မှ 5-8,000 တပေါင်းရတာဒီတုံးခဲ့တာအလုံးလိုက်ဝင်လာတဲ့အချိန်မှာဒါဘသူပဲဖြစ်ဖြစ်ဒါစင်ရတာတွေ့ရကို3,000ချပေးရင်ဘသူပဲစင်ရနေပါစေအဲ့စင်ရတာမချမ်းသာသွားဘူးဒါသူ့ကံကျင်မှာကြောင့်ဘဝကိပေးကံကျင်မှာကြောင့်စင်ရကျန်တာလေးဖြစ်မယ်ဒါပေမဲ့ तू ချမ်းသာခြင်းချမ်းသာသွားနိုင်တယ်ဒါပေမဲ့သူ့စီမှာစင်ရနေတဲ့အတွက်ကြောင့်ပတ်စံအလုံးလိုက်ဝင်လာတော့ तू ဘာမှမလုပ်တတ်တဲ့အချိန်မှာ तू ဟာစင်းရနေတဲ့ကြောင့်အချိန်ကလေးစနေပဲပြန်ပေါင်းမယ်ပေါင်းတဲ့ချက်တော့ဒီအဲ့ငွေပေါ်မှာမတူပြတန်တရားလဲပြီးတော့ဟိုဘေးဒီဘေးနဲ့ပြီးတော့ပြက်နိုင်ရတတ်မယ်သူပတ်စံဆုံးရှင်လာရှိတာကျွန်တော်ကတော့အဲ့လိုမျိုးပဲကျွန်တော်ကတည်းကစင်းရတာလည်းမဟုတ်ဘူးအဆင်ပြေလာတယ်ဒါပေမဲ့ကျွန်တော်ကတော့နည်းနည်းအသိဉာဏ်လေးရှိတဲ့အတွက်ကျွန်တော်တို့ဘေးရဲလေးအဖတ်တင်သွားတယ်နောက်တစ်ခုကဘေးရဲလေးအဖတ်တင်သွားတယ်ခလေးအတွက်ကလည်းအဆင်ပြေသွားတယ်ကျွန်တော်ဒုက္ခလမ်းဘေးမှာမင်းစားအဆောင်လေးလည်းငါဖြစ်သွားတယ်အဲ့လိုလေးပေါ့အဲတော့ကျွန်တော်ရွှေပြည်တာဘက်မှာတော့လုံချင်းလေးငါဖို့တော့ကြည်ထားတယ်ကြည့်အလုံးကြီးလေးငါတော့တခုခုလေးလုံဖို့ပေါ့ပြင်ဆင်နေတယ်အဲ့အတွက်လဲဒါကျွန်တော်အသက်ငယ်တဲ့တော့ကျွန်တော်အများကြီးစူးစမ်းတယ်ရာဘေးတွေရမောင်းရင်ရတာလေးစုတယ်စုရပြီးတော့ပို့တာလေးမယ်စတယ်နောက်ဆုံးအခုခေတ်ကုန်စည်နှုံးနဲ့ဘလို့မှလူတိုင်းလူစီတော့မှအဝယ်မရတဲ့ခေတ်မှာစီတော့တန်းစီတိုးနေရတဲ့ခေတ်မှာကျွန်တော်ဘလို့လုပ်လဲကျွန်တော်ဘာလုပ်လဲဆိုကျွန်တော်တရက်ကို9,000ပဲတုံးတယ်3,000လောက်ပို့လဲစုတယ်2,000လောက်ပို့လဲစုတယ်အဲ9,000ဘာလုပ်လဲကျွန်တော်နောက်ဆုံးဆန်လေးမြန်းရတဲ့နှစ်ဘူးပဲကုန်တယ်အာဆန်1,000ကျော်အာစီဆိုလဲ5ချက်သားကျန်တဲ့2,000ကဟင်းချက်စရာ2,000ထားလဲ2,000ဆိုဝအောင်စားလို့ရ1,000တူတူမျိုးကစားစနှုန်းအချို့မဟုတ်အဲ့လိုလေးစားတာသူ့အလိုအစင်ပြလာတယ်တခါကျရင်အစင်မပြေးတဲ့နေ့ကျရင်ဘယ်သွားလဲမိမကြီးလာဇလုံးသမင်းသွားကြမယ်ဆိုဘီရီလေးရောက်လာတာပဲကဲဇလုံးသမင်းမှာအဝါစား900ဒါ तू ကလူရှင်ရှိလို့900နဲ့လူတာအဲဇလုံးသမင်း900ပါ तू တို့စီစားတယ်စားရင်လည်းဘာဖြစ်ပါလဲပိုတဲ့ပတ်စံလေးကြစုပြွားပါပေါ့အဲဟုတ်ကျွန်တော်လေအဲ့လိုအတီတရားတွေရတယ်အဲ့လိုတွေလည်းခြွေတာတက်လာတယ်ပြီးတော့ဆက်ဆော့ပြောသလိုပေါ့တရားတွေကပြောတယ်ဒါခရီးကတက်ရလာတယ်လို့ပါလို့ဆိုကိုကဒီရာကိုလက်မခံဘူးပေါ့နော်လက်မခံဘူးဖရာတရားနဲ့ပတ်သက်ပြီးတော့ဖရာတရားလူငယ်ဆိုပေမဲ့လည်းပေါ့ဖရာတရားကိုပို့လောက်ဖြစ်တာမျိုးတွေရောရှိလားဖရာတရားလောက်ဖြစ်ဆိုကျွန်တော်တူအရင်တော့ကျွန်တော်ပြောရတယ်ကျွန်တော်ဒီကျူးမှန်နေခဲ့ဟာဒီကောင်းတဲ့ငငယ်လေးနဲ့ဖရာတရားတအားကိုင်းရှာတာပဲအဲ့လိုကျွန်တော်မိပါတယ်ဒီတော့ကျွန်တော်အခုတော့အဆက်အသွယ်မရတော့ပါဘူးဒါမိဘတွေကအခုကခဏတော့ sorry မိဘကြောင့်မဖြေတော့ဘူးနောက်မှပြောပြမယ်အဲကျွန်တော်ဖရာသေးရလုံမှုကြတော့ကျွန်တော်ငယ်စဉ်တောင်ကြီးဘွားတွေကကျွန်တော်ငဆုခဲ့ပြီးကြောင်းတက်ခဲ့တဲ့အတွက်ကြောင့်ပေါ့ဖရာဆိုင်လည်းရတယ်ရတော့ကျွန်တော်ဘာလုပ်လဲဆိုရင်ကျွန်တော်ပိရိတ်ရွတ်တယ်ပိရိတ်ဆက်တက်တို့နေလိုက်ရတယ်အင်္ဂါနေ့မှဆိုဘာပိရိတ်ပြစ်တာတော့အဲ့လိုပိရိတ်ရွတ်တယ်ပြီးရင်ပိရိတ်ရွတ်ပြီးရင်ပဋ္ဌာန်းပါဠိရွတ်တယ်အထမ်းပါဠိရုပ်ပြီးရင်ကျွန်တော်မေတ္တာပို့တယ်အခုမေတ္တာပို့ရင်လည်းကျွန်တော်နောက်ဆုံးဒီအခုလူတန်းခဲ့တဲ့လူရှင်တွေအပါအဝင်ကျွန်တော်ပလုံကောက်တုံးကဘူးပေးတဲ့လူတွေလည်းကျွန်တော်မေတ္တာပို့ခဲ့တယ်သမင်းခေါ်ကြည့်တဲ့လူတွေလည်းမေတ္တာပို့တယ်ကျွန်တော်ရေသခွက်တတ်တဲ့လူတွေမေတ္တာပို့တယ်အဲ့မေတ္တာအတွက်ကြောင့်ကျွန်တော်အခုလိုကံကောင်းလာလို့လည်းဆိုနိုင်တယ်ဒါပေမဲ့ကျွန်တော်ဖျားတရားမလုပ်တဲ့နေ့တော်မှာကျွန်တော်ဥတုံးနေချပြီးတော့ဟာအိတ်တယ်အဲ့တော့ရှားတယ်ကျွန်တော်နေတိုင်းလူလည်းဘာသာရေးဟိုတခါတုန်းကဟိုခလေးရဲ့နဲ့လှုပ်ရှုပ်သွားလို့ဘာတိုင်းနည်းနည်းဘာတိုင်းပဲအားနေပါတယ်အဲ့အတွက်ကျလည်းကျွန်တော်အခုတော့ပြန်ပြီးတော့ဒါဖရာတရားပြန်လှုပ်တယ်ဟုတ်ကျွန်တော်ဗုဒ္ဓဘာသာမြန်မာလူမျိုးပါဟုတ်ဘောင်းတင်းနေတော့ဘောင်းဟိုဖြစ်တာအဲ့လိုဟိုဖြစ်သွားတယ်တိတရားရသွားတာမျိုးရှိလားဘောင်းတင်းနေတော့ဒါတိပါပြီဗျအာပတ်စံရှိတဲ့လူလဲဒါကျွန်တော်ကအရင်မပေါင်းကျွန်တော်အခုဆိုပြီးလင်းမရနှစ်ယောက်တည်းဘာဖြစ်လဲဒီအပေါင်းသင်းတွေကကိုယ်ရှာကိုယ်သမင်းငန့်ကိုယ်ဘယ်သူမှလာမကြွေးဘူးကိုယ်ပလုံကောက်ကတော့အဲပလုံကောက်ခဲ့တော့အဲအပေါင်းသင်းတွေဘူးတဘူးတောင်ဝယ်မကောက်ခဲ့ဘူးအဲ့အတွက်ကြောင့်ကျွန်တော်ဘလို့ငတ်တီဖြစ်တဲ့လင်းမြတ်ညောက်အတူတူငတ်လိုက်မယ်ဟိုစားရတယ်ဆိုလည်းလင်းမြတ်ညောက်ဒါပြန်စားရမယ်ခံရင်လည်းအတူခံမယ်ဆိုင်ရင်လည်းအတူဆိုင်မယ်ပေါ့ဗျာဒါကနောက်အခုအရင်တော့လင်းမြတ်ညောက်ပေါ့အခုသမီးလေးပါရှိတဲ့အတွက်ကြောင့်ဒါက
လူပဲဖြစ်ဖြစ်အဲကျွန်တော်တို့ကကျွန်တော်ပုံမှန်ဘူးစီတော့အိမ်တော်ဦးစီးဆိုတော့လေကျွန်တော်ပဲပေါင်းသင်းဆိုလဲကျွန်တော်ရက်သမားကျွန်တော်တိတ်မပေါင်းဒါကျွန်တော်ရက်သမားဟို180ကျူးမှနေတော့ဆိုရက်သမားလေးအာအိမ်မော်တက်လာလဲဘာဖြစ်တယ်ပြန်ကျွန်တော် photoshop ပဲနေတယ်အကျူးမှနေတော့ကျူးမကျူးလို့နေရတာပဲလေကိုကျူးမှနေပြီးတော့ဘလူးမှမလာနိုင်ပြောကိုဝိုင်းရိုက်မှာပေါ့အခုလဲဘလူးအပေါင်းမျိုးပေါင်းလဲဆိုရင်ဟိုကိုပေါ်နည်းနည်းပေါ့ကုညီပေးလက်တဲ့လူပဲကုညီပဲဆိုငွေကြေးကုညီပေးဘလူးကဘလူးကုညီပေးလဲဆိုညီလေးကိုကြီးရောဘာလေးလုတ်ပေးပါအောင်အဲတငယ်ကြီးဘာလေးရောလုတ်ပေးပါအောင်နောက်ဆုံးရှိပြဟဲ့တကယ်ကြီးငါလေးဗီဒီယိုဆွဲမှုကွာငါ့ကိုနည်းနည်းလေးပါလေးဝိုင်းကူလောက်ပေးအောင်အဲ့လိုပေါ့အဲ့လိုအပေါင်းလေးလောက်ပဲကျွန်တော်ပေါင်းတာဟုတ်